แกเพราะไม่เคยมาเนี่ยอย่าไว้ที အမေအတက်တရားဆိုအဖေလှဲ့ပါကျွန်တော်ခဏကြာအဖေလှဲ့လာပါမယ်လို့ဟောမီနော့ဆောဖော်နော့ဆောဖော်ချန်ပီယံတင်းစိန်ခေါ်ရတင်ပြပါရဲ့ The Finding Champion The Finding Champion ဟောမီဒီမဲဆောဖော်လာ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 ပါရီကစပါတယ်လေတော့ဝါဝင်တော့တော့ပါတော့တော့ပါတော့တော့ချင်လာမယ်ဦးရီတော့လာပြီတော့လိုက်လာဒီပတ်စီတောင်ပြီးပါတော့အဲပြီးပါတော့မယ်ဟုတ်တယ်ဆမ်းမကူဆုံးဦးစားရရကက်ကမလားကူဆုံးကမလားကူဆုံးနေတယ်ကူဆုံးပါဟုတ်ကဲ့နည်းနည်းကက်မလားတိုင်းကြီးတော့ဒီနေ့တိတ်ကက်လို့မကောင်းဘူးပြည်ချာဆက်ပြတော့နော်ခဏနေပဲအခွက်ပဲတခွက်ဟုတ်တော့ရှင်နေမျိုးဘုရားဆောင်လေးကအဲ့ဘာအောက်မှာချတာလေဟုတ်ပါဘူးဘုရားကိုရှင်ဘယ်နေသားလဲ
တယ်ရတယ်ခင်ဗျာအမဟုတ်ဆိုရတယ်ဟောင်းလို့ကောင်းနေတော့ရတယ်မိုက်လွတ်ပါလေလွတ်တယ်လွတ်တယ်ကောင်းလေးနည်းနည်းထောင်လာရတယ်